အားလုံးပဲမင်္ဂလာပါကျွန်မက English for Your Learners မှာ Ellen ဖြစ်ပါတယ်အခု Grammar Friends went Unit 15 at the beach ပင်လယ်ကမ်းခြေ Beach words ကတော့ football sandcastle shells boat ice lolly see action verbs read make a sandcastle catch wait have an ice lolly jump find go in a boat draw stand up ဒီ unit မှာကလေးတွေကိုသင်ယူစေချင်တဲ့အရာကတော့ let ကိုဘယ်လိုသုံးရမလဲ imperative ကိုနားလည်ရန် negative imperative ကိုသုံးတတ်ရန်ဖြစ်ပါတယ် Number 1 Let's play football ဘောလုံးကစားကြစို့ Let's run ပြေးကြစို့Let's make a sandcastle. Let's make a sandcastle. တဲနေရေလိုက်ဆောက်ကြစို့ That's a good idea. ဒါကောင်းတဲ့အကြံပဲ We use let as a way of suggesting to somebody that you do something together. Let's ရဲ့အဓိပ္ပာယ်ကတော့မြန်မာလိုဆိုရင်ကြစို့လောက်ကြစို့လောက်ရအောင်သွားရအောင်အဲ့ဒီမှာသုံးတယ်ပေါ့နော်ဆိုတော့လူတယောက်ယောက်ကိုနဲ့တူတစ်ခုခုလောက်အောင်กว่าပြောလိုက်ခြင်းဖြစ်တယ်အကြံဉာဏ်ပေးလိုက်ခြင်းဖြစ်တယ်ပေါ့နော် Let always comes before another verb let's ကလည်း verb ရဲ့အရှိမအမြဲတမ်းရေးပေးရပါတယ်ဥပမာ let's walk လမ်းလျှောက်ကြစို့ let's run ပြေးကြစို့Let's climb တစ်ပင်တက်ကြစို့ Let's talk စကားပြောရအောင် Let's sing သီချင်းဆိုရအောင် Let's draw ပုံဆွဲကြစို့ပေါ့နော် Let's play football ဘောလုံးကစားကြစို့ Let's find shells ခရုခွန်ရှာကြစို့ပေါ့နော် Let's swim in the sea Let's go in a boat Let's ride Let's make a sandcastle ပေါ့နော် Let's ကိုခွဲပြီးတော့ရေးမယ်ဆိုရင်တော့ let နဲ့ us ဖြစ်ပါတယ် Okay သင်ခန်းစာလေးတွေလောက်ကြမယ် Number 1 match ပုံရဲ့စာကြောင်းရဲ့တွဲပြရမှာဖြစ်တယ် Number 1 Let's make a sandcastle သဲနဲ့ရေးလိုက်ဆောက်ကြမယ်ပေါ့နော်ဆိုတော့ D Number 2 Let's play football ဘောလုံးကစားကြစို့ဘောလုံးကန်ကြစို့ဆိုတော့ A Number 3 Let's draw ပုံဆွဲကြမယ်ဆိုတော့ခဲတံ3မှာ E Number 4 Let's find shells ခရုခွန်ရှာကြစို့ B Number 5 Let's go in a boat လေသွားစီးကြမယ် C Number 6 Let's swim in the sea ပင်လယ်ထဲမှာရေသွားကူးကြစို့ဆိုတော့ F နောက်တစ်ခုသွားရအောင် Number 2 Look and write use let and the words in the box box ထဲမှာရှိတဲ့စာကလုံးတွေလည်းသုံးရမယ်သူတို့ရဲ့အရှိမ let's ကိုလည်းထည့်သုံးရမှာဖြစ်တယ်ဒီမှာကျတော့ Jamie ပဲစကားပြောတာဖြစ်တယ်နော်ပထမ Number 1 Jamie let's read သူစဉ်းစားတဲ့ချင်းစာဖတ်ကြမယ်ဆိုတော့ let's read စာဖတ်ကြစို့ Number 2ဘောလုံးဆိုတော့ဘာဖြစ်မလဲ play football let's play football okay, Number 3ခရုခွန်ရှာမယ်ဆိုတော့ find shells let's find shells Number 4ပါလေ sandcastle ဆောက်မယ် Let's make a sandcastle
Number 5သူပါတွေးလေဒီမှာပြီးရေကူးကြမယ် swim in the sea let's swim in the sea Number 6axe lolly စားမယ် let's have an axe lolly ice cream စားကြရအောင်စားကြစို့ပေါ့နော်နောက်တစ်ခုသွားရအောင် Number 3 write the words in the correct orderစာလုံးတွေကိုနေရာမှန်ပြင်ဆင်ကြမယ် Number 1 let's swim in the sea ပင်လယ်ထဲမှာရေသွားကူးကြစို့ Number 2 let's play football Number 3 let's make a sandcastle Number 4 let's find shells Number 5 let's have an axe lolly Number 6 that's a good idea Now to go out Number 2 imperative jump run Jump and run are imperative forms. We can use an imperative to tell somebody to do something. The verb တွေပေါ့နော် jump တို့ run တို့ကတော့လူတူတယောက်ကိုတစ်ခုခုလှုပ်စေချင်တဲ့အခါမှာပြောတာပေါ့နော်ဆိုတော့ထထိုင်ခုံပြေးအဲ့လိုပြောရှင်တယ်သူ့ကိုလှုပ်စေချင်တယ်ပေါ့နော်ဆိုတော့ကိုပြောတဲ့အရာကို imperative လို့ခေါ်ပါတယ်ဒီသင်္ကတလေးကတော့ exclamation mark လို့ခေါ်တယ်သူ့ကို imperative jump တို့ run တို့ရဲ့အနောက်မှာကပ်ပြီးတော့ရေးပေးရတာဖြစ်ပါတယ် Okay လေ့ကျင့်ခန်းတစ်ခုလုပ်ကြမယ် Number 4 match ပုံကိုကြည့်မယ်စာဖတ်မယ်ပြီးတော့ ABCD ထည့်ရေးမယ်နော် Number 1 find the ball ဘောလုံးရှာဆိုတော့ Number 1 က A ဖြစ်တယ် Number 2 run ပြေးဆိုတော့ဘာဖြစ်မလဲ Letter D Number 3 catch the ball ဘောလုံးဖမ်းလိုက်ဆိုတော့ Letter C Number 4 wait ခဏစောင့်ဆိုတော့ဒီဟာ B ဖြစ်ပါတယ် Number 5 look ကြည့်လိုက်ဆိုတော့သူများကြည့်ခိုင်းကြည့်လိုက်ဆိုတော့နောက်ဆုံးကတော့ E ဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုသွားရအောင် Number 3 negative imperative negative ဆိုတော့ not ထည့်ရမယ်ဥပမာDon't forget your hat, Allison. Allison, နေအုပ်ထုပ်နော်မမေ့နဲ့ပြီးတော့ Don't forget is a negative imperative. သူကဘယ်လဲ not ထည့်ရတဲ့စကားလုံးဖြစ်ပါတယ်သူများကိုနော်ဘယ်လိုပြောချင်လဲဆိုရင်တော့ we can use a negative imperative to tell somebody not to do somethingလူတဲ့ယောက်ကိုတခုခုမလုပ်ခိုင်းစေချင်ဘူးဆိုရင် negative imperative ကိုသုံးပေးရမှာဖြစ်ပါတယ်ဥပမာမစားနဲ့မသွားနဲ့မအိမ်နဲ့မလုံးနဲ့အဲ့လိုပေါ့နော်ဆိုတော့အဲ့လိုမျိုးသုံးချင်တဲ့ဆိုရင်တော့ verb ရဲ့အရှိမ don't do not ကိုထည့်ပေးရမှာဖြစ်ပါတယ်ဥပမာ imperative က forget သူရဲ့ negative က don't forget run Don't run. Look. Don't look. Don't go ခွဲရေးမယ်ဆိုရင်တော့ do not ဖြစ်ပါတယ် Okay လေ့ကျင့်ခန်းတူလုပ်ကြမယ် Number 5 make the imperative negative Number 5 make the imperative negative Imperative တွေကို negative ပြောင်းမယ်နော်ဆိုတော့ Number 1 walk လမ်းလျှောက်ဆိုတော့ don't walk မလျှောက်နဲ့လမ်းမလျှောက်နဲ့ Number 2 run ပြေး
Don't run. Number 3. Stand up. မတ်တရက်မယ် Don't stand up. Number 4. Play football. ဘောလုံးကစားတယ်ဆိုတော့သူရဲ့ negative ဆိုရင် Don't play football. ဘောလုံးမကစားနဲ့ Number 5. Have an ice lolly. Ice lolly စားမယ်ပေါ့နော် Don't have an ice lolly. Ice lolly မစားနဲ့ပေါ့နော် Number 6. Look and write. ကြည့်မယ်ပြီးတော့ရေးမယ်ဟုတ်ပြီ Number 1. ဒီပုံလေးကကြည့်မယ်ဒီလိုမျိုးတားထားတဲ့ဆိုရင်ဒါကမလုံးနဲ့ပေါ့နော်သူကပြေးတယ်ဆိုတော့ Don't run မပြေးနဲ့သူရဲ့ sign ပေါ့နော် Number 2. ဒီမှာစွန်လေးကိုဒီလိုမျိုးလှုပ်ထားတဲ့ဆိုရင်တော့သူရဲ့အတိတ်ဘက်ကစွန်ကိုဒီမှာလာပြန်လို့မရဘူးဆိုတော့စွန်ကတော့ပြန်တယ်ပေါ့နော်ဆိုတော့ Don't fly a kite. Number 3. ဒီလိုမျိုးမီးပွိုက်တွေမှာတွေ့တယ်ဆိုရင်တော့ဒါကတော့လမ်းမဖြတ်ကူးနဲ့ဆိုတော့လမ်းမလျှောက်နဲ့ပေါ့နော်ဆိုတော့ Don't walk. ဒါဆိုရင်တော့ရေမကူးနဲ့ Don't swim. ဟုတ်ပါပြီဒီ unit ရဲ့အဓိကရွေချက်ကတော့ Let's လောက်ကြစို့လောက်ရအောင်သွားကြစို့စားရအောင်ပေါ့နော် Imperative ကတော့သူများကိုကတခုခုလှုပ်ခိုင်းချင်တယ်ဆိုရင်ပေါ့နော်ဥပမာ jump ခုန်လိုက်ပါ run ပြေးလိုက်ပါ Negative imperative ကတော့သူများကိုမမိစေချင်ဘူးမလှုပ်စေချင်ဘူးမစားစေချင်ဘူးဆိုရင်တော့သူ့ကိုverb ရဲ့အရှိမအမြဲတမ်း don't ကိုထည့်ပေးရပါမယ် Don't forget your hat Allison မြေုံထုတ်ကိုမမီးနဲ့လို့ဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့ Grammar Friends 1 Unit 15နဲ့နောက်ဆုံးဖြစ်ပါတယ်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နေတတ်တယ်ဆိုရင်တော့ကျမ page ကို like and follow လုပ်ဖို့မမေ့ပါနဲ့ကျမ YouTube channel လေးကိုလည်း subscribe လုပ်ပေးပါဦးရှင်ကျေးဇူးတင်ပါတယ်